အားလုံးပဲမင်္ဂလာပါကွန်ပျူတာအခြေခံတင်ကားသမားပြန်လဲကျူဆိုပါတယ်ဒီခါကျရင်ကျွန်တော်ဒီ Windows 8.1 ကွန်ပျူတာမှာကျွန်တော်ဒီကွန်ပျူတာကိုတန့်ရှင်းရေးလုပ်มาဖြစ်ပါတယ်ကျွန်တော်ကွန်ပျူတာမှာအမိုက်တွေများလာပြီဆိုရင်ကွန်ပျူတာအတုံးပြူလာတဲ့အခါမှာတဖြည်းဖြည်းနဲ့နှီးလာတာကိုသတိထားမိမယ်ပေါ့နော်ကွန်ပျူတာတဖြည်းဖြည်းနှီးလာပြီဆိုတော့တေချာပေါ့ကျွန်တော်တို့အမိုက်တွေများလာလို့လည်းဖြစ်နိုင်ပါတယ်အဲ့ခါကျရင်ကျွန်တော်ကွန်ပျူတာမှာတန့်ရှင်းရေးလုပ်ရမယ်ကွန်ပျူတာမှာတန့်ရှင်းလုပ်တဲ့အခါမှာကျွန်တော်ပြင်ပကနေ software တီးတန့်ထည့်စရာမလိုဘဲနဲ့ကွန်ပျူတာမှာပါဝင်ပြီးသား software ကိုအတုံးပြပြီးမှတန့်ရှင်းလုပ်မှာဖြစ်ပါတယ်။အဲဒီ software နာမည်က Deep Cleanက ပေါ့နော်။ Deep Cleanက app ပေါ့။ Okay ဒီ Deep Cleanက app software ဟာဆိုရင်ဖြစ်ကျွန်တော် Windows 7, Windows 8, Windows 10, Windows 11တိုင်းမှာပါဝင်ပြီးသားဖြစ်ပါတယ်။မိတ်ဆွေတို့ကသိချင်မှသိနိုင်မယ်ပေါ့နော်။ဒါပါဝင်ပြီးသားဖြစ်တယ်ဘယ်လိုဖွင့်ရမလဲ။ကျွန်တော်အဲဒီ software ကိုဖွင့်ထားတာဖြစ်ပါတယ်။အဲ့တော့သူ software ရှိတဲ့နေရာကိုတော့ဖွင့်ရမယ်။ကျွန်တော်တို့control panel ဖွင့်ရမယ် control panel ကိုဖွင့်လိုက် control panel ဖွင့်ပြီးတော့အဲ့မိတ်ဆွေတို့မြင်ရမှာ category ပုံစံနဲ့မြင်နေရလိမ့်မယ်เนาะအဲ့ခါကျရင်ကျွန်တော် view by view by မှာကျွန်တော် category ကို small icon ပြောင်းလိုက်ပါပြောင်းပြီးတော့ပြီဆိုရင်ကျွန်တော်တို့ကအမှ administrative tool ဆိုတာရှိပါတယ် administrative tool တစ်ချက်နှိပ်လိုက်ပါเนาะအဲ့ဆိုရင်ကျွန်တော်တို့ window တစ်ခုတက်လာလိမ့်မယ် administrative tool ခေါင်းစဉ်နဲ့အဲ့ထဲမှာ disk clean app ဆိုတဲ့ software လေးရှိပါတယ် disk clean app လို့ရေးထားတယ်အဲ့ဆိုဝဲပေါ်ကျွန်တော်အကြီးချဲ့ပြမယ်ဆိုရင်ကျွန်တော် head ကိုအပေါ်ကနေ brush လေးတင်ထားတယ်ပေါ့နော်အဲ့ပုံစံလေးအဲ့ကောင် double click နဲ့နှိပ်လိုက်ပေါ့အဲ့ကောင် double click နဲ့နှိပ်ပြီးဖွင့်လိုက်အဲ့ဆိုကျွန်တော်တို့နောက်ထပ် software လေးတစ်ခုဖွင့်လာလိမ့်မယ်အဲ့မှာကျွန်တော် locate c ကိုတန်ရှင်းလုပ်မှာဖြစ်တဲ့ c ကိုရွေးထားတယ် mouse တို့က de လောက်ရှင်နေဆိုရတယ်ပေါ့နော်ကျွန်တော် c လုပ်မှာဖြစ်တဲ့ c okay နှိပ်လိုက်အခါကျကျွန်တော်တို့ဒီမှာ loading ဆွဲနေလိမ့်မယ်ပေါ့နော်ကျွန်တော်အမိုက်တွေ sharp ဖွေးပေးနေလိမ့်မယ်အဲ့ဒါလေးကိုခဏလေးစောင့်ပေးဖို့လိုအပ်တယ်ကျွန်တော်ခဏလေးစောင့်ပေးနော်ခဏလေးစောင့်ပေးကျွန်တော်ဗီဒီယိုပေါ့စ်မလုပ်တော့ဘူးတခါတည်းတိုင်းနဲ့ပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီကတန်ရှင်းမလုပ်ခင်မှာကျွန်တော်ရဲ့ဒီအမိုက်ပုံထဲမှာအမိုက်တွေရှိတာသတိထားမိမှာပါအမိုက်တွေရှိရပါတော့အမိုက်ပုံထဲမှာအမိုက်ရှိတယ်ဒီကတန်ရှင်းလုပ်ပြီးတော့အချိန်မှာတော့အမိုက်တွေကအကုန်ပြတ်သွားတာကိုမိတ်ဆွေတို့မြင်တွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဗဇက်နဲ့ပြောမနေဘူးလက်တွေ့ပြလိုက်မယ်ပေါ့နော်အဲ့တော့ခဏလေးစောင့်ပေးပါဒီ system memory dump file တွေတူ sharp ဖွင့်နေရပါတော့အဲ့ဒါလေးခဏစောင့်ပေးဖို့လိုအပ်တယ်အဲ့တော့ကျွန်တော်ဗီဒီယိုနည်းနည်း pause လုပ်ထားတိုင်းမပေါ့တော့ဘူး okay 100% ပြီးသွားပြီ 100% ပြီးသွားတဲ့အခါမှာဒီမျိုးမြင်ရမယ်အဲ့မှာမိတ်ဆွေကဒီ website ကဘင်းကိုလည်းအမှန်ချစ်ချစ်ဖို့လိုအပ်တယ်အဲ့ဒါပြီးတော့ကျွန်တော်တို့ okay ကိုနှိပ်လိုက် okay ကိုနှိပ်လိုက်ရင်ဒီမှာကျွန်တော်တို့ delete file ဆိုတာရှိရယ် delete file ကိုနှိပ်လိုက်အဲ့လိုနှိပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ loading ဆွဲနေလိမ့်မယ်အဲ့ loading တရားရခိုင်နှုန်းပြည့်သွားပြီဆိုရင်ကျွန်တော်တို့ရဲ့ဒီ computer ထဲကအမိုက်တွေတော့တန့်ရှင်းလုပ်ပြီးဖြစ်ပါတယ် okay နော်โอเคတန်ရှင်းလုပ်ပြီးဖြစ်ပါတယ်အဲ့တော့တစ်ချက်ပြန်ပြောမယ်ကျွန်တော်တို့ control panel ဖွင့်ရမယ် control panel ဖွင့်မယ် administrative tool ကိုနှိပ်မယ် IT မှာ disk clean app ကိုဖွင့်မယ်အမှကျွန်တော်အပိုင်း C ကို okay နှိပ်ပြီးမှကျွန်တော်တို့ loading ဆွဲရမယ်အဲ့လို loading ဆက်လို့တရားရခိုင်နှုန်းပြည့်သွားရတယ်မှာကျွန်တော်အမိုက်တွေအဲတန်ရှင်းလုပ်လို့ရတဲ့ဟာတွေတွေ့ရတယ်အမှကျွန်တော်တို့ဘာတွေအမှန်ချစ်ချစ်လို့ရလဲဆိုတော့ download program file တွေ temporary internet file တွေပြီး recycle ဘင်းတွေအမှန်ချစ်မယ် temporary file တွေအမှန်ချစ်မယ်ပေါ့နော်အဲ့မှာအမှန်ချစ်လို့ရတာအကုန်လုံးချစ်လို့ရပါတယ်အမှန်ချစ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ clean app system file ကိုနှိပ်လို့ရတယ်လို့ဒီ ok ကိုလည်းနှိပ်လို့ရတယ်ပေါ့နော်အဲ့မှာကျွန်တော် clean app system file ကိုလည်းနှိပ်ပြီးတော့ 100% ပြင်ရပြန်စောက်ဒီလိုပေါ်လာမယ်ပေါ်လာပြီဆိုတော့ကျွန်တော် ok နှိပ်လိုက်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့အဆင်ပြေသွားပြီ delete file okay ကျွန်တော်ဒီ recycle bin ထဲမှာတော့အမိုက်မပြတ်သေးဘူးเนาะအဲ့ဒါမပြတ်သေးတာကျွန်တော်ပြောင်းလုပ်လို့ရတယ် recycle bin ကို right click ထောက်မယ် empty recycle bin ကိုနှိပ်လိုက်ရင်ပြီးရင် yes ကိုနှိပ်လိုက်အဲ့ဒါဆိုအမိုက်ပုံထဲမှာအမိုက်တွေမရှိတော့ဘူးเนาะအဲ့ဒါဆိုဒါဆိုဆက်ကတဖြည်းဖြည်းမြန်သွားလိမ့်မယ်ဆက်မြန်နေမမြန်ဘူးဆိုတာကလည်းကျွန်တော်တို့ရဲ့ RAM နဲ့လည်းဆိုင်နေပြီးကြရင် SSD လား hard disk လားအဲ့လားနဲ့လည်းဆိုင်တည်တယ်ပြီးကြရင်ကျွန်တော်တို့ရဲ့ဒီအပိုင်း C မှာအနီရောင်ဖြစ်နေတာနဲ့လည်းဆိုင်နေကျွန်တော်တို့အမြဲတမ်းအပြာရောင်တုံးမှုအစိမ်းရောင်ဖြစ်အောင်ထားရမယ်အနီရောင်ဖြစ်ရင်မကောင်းတော့ဘူးအနီရောင်ဖြစ်လာပြီဆိုဆက်ကတဖြည်းဖြည်းနှီးလာလိမ့်မယ်ပေါ့နော်အဲ့တော့ဒီဗီဒီယိုတင်ကားစာဒီလောက်ပါပဲဒါကတော့ Deep Cleanက app ဖြစ်ပါတယ်ကျေးဇူးတင်ပါတယ်